ဓမ္မမိတ်ဆွေပေါင်းတို့အားမကောင်းသောဆုံးတိုက်ကဝေတိုက်အောက်လန်းဒီမျိုးစုံအတိုက်ခိုက်မျိုးစုံတို့မှကင်းဝေးပါစေခြင်းအကျိုးငါ၎င်းအပြစ်ခတ်သိမ်းပပျောက်ငြိမ်း၍အသက်ရှည်စွာနာမယ်ရေးရန်ဘေးကင်းကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါ၎င်းဤဝေသမှုအာယုံပြု၍တကောအာနာဇက်လွန်ပြင်းထန်သောစက်ကြီး13ပါးမန္တန်ကြီးကိုအဓိပ္ပာယ်ရှင်းလင်းခြင်းနဲ့တကွရွတ်ဖတ်ပူဇော်ပေးသွားမှာဖြစ်ပါတယ်ဤစက်ကြီး13ပါးမန္တန်ကြီးသည်လောက၌ဘုံတကူအရှိန်ဝါအာနာပြင်းထန်သောဖျားပိစေကဗုဒ္ဓတို့မှစပြီးဂလုံးနဂါချင်းသေးအဆုံးထိပုဂ္ဂိုလ်တို့ပါဝင်သည်ဤတစက်ကြီး13ပါးမန္တန်သည်အလွန်အစွမ်းထက်သည်ရိုသေးစွာနာယူကြကုန်လောစက်ကြီး13ပါးမန္တန်တော်နမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအောင်108ကွက်ဗုဒ္ဓဆက်14ချက်ဓမ္မဆက်18ချက်သံဃာဆက်လာရောင်ဝင်းလျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်မြင့်မို့တောင်ဦးမကာကျုလျက်မိဘဆက်ဘုံကျေးဇူးကိုအထူးသိလျက်ဆရာဆက်ပြမစိုးလက်နဲ့ပြမဆက်မိုးကြိုးလက်နဲ့တရားဆက်လောင်မီကြလျက်နတ်တို့ဆက်ဝဲဖြူလက်နဲ့ဘလူးဆက်တောင်ဟုံပြင်းလျက်ကလုံးဆက်အာကရွင်းကဝင်းဝင်းတောက်လျက်နဂါဆက်3000တင်ချာဟေမွန်တာအာနာဆိုးလျက်တိဟဆက်စက်ကြီး13ပါးရွတ်တန်ကြားကဝေးများမြင်မှုမကောင်းစုကိုဝေးကရှောင်ခြင်းအောင်စေတတ်သည်မြတ်တိပညာဆရာဒီအောင်နမောဗုဒ္ဓ ानु ဘာဝေနအောင်နမောဓမ္မာ ानु ဘာဝေနအောင်နမောသံဃာ ानु ဘာဝေနအောင်နမောဒူရီသွားဟုံစက်ကြီး13ပါးအဓိပ္ပာယ်ရှင်းလင်းချက်စက်ကြီး13ပါးဟူသည်1ဗုဒ္ဓဆက်2ဓမ္မဆက်3သံဃာဆက်4ရှင်ပစ္စေကဗုဒ္ဓယန္တာဆက်5မိဘဆက်6ဆရာဆက်9ဗြဟ္မဆက်8တရားဆက်9နတ်တုဆက်10ဘလူးဆက်17ဂလုံးဆက်12နဂါဆက်73တိဟာဆက်ဟူ၍73ပါးရှိသည်ထိုစက်ကြီး13ပါးတို့၌ပါသောစက္ကသရာကိုဆက်ဟူ၍လွယ်မြန်မာပြန်ဆိုကြသည်လက်ပတ်သောအရာအဝန်းဝိုင်းဖြစ်သောအရာဝါလုံးကဲ့သို့စက်ဝိုင်းပုံသဏ္ဍာန်အရာဝတ္ထုကိုစက္ကဟုပါဠိသရာ၌သုံးနှုံလေးရှိ၏မြန်မာ၌လွယ်ပင်စက်ဟုပါဠိဖြတ်၍သုံးနှုံကြသည်စက်ကြီး13ပါးအရာ၌စက္ကသရာ၏အနတ်14ချက်တွင်1ဗုဒ္ဓ၏ခြေတော်ရာ၌ပါသောဆက်လက္ခဏာ2အရှိန်အဝါအာနာတကူ3လက်နက်ဟူသောအနတ်3မျိုးကိုယူရမည်ထိုအနတ်3မျိုးတွင်ဗုဒ္ဓဆက်၌ဆက်လက္ခဏာကိုယူရမည်ဓမ္မဆက်သံဃာဆက်ပစ္စေကဗုဒ္ဓယန္တာဆက်မိဘဆက်ဆရာဆက်ယမဆက်တို့၌တကူအရှိန်ဝါအာနာကိုယူရမည်တရားဆက်နတ်တို့ဆက်ဘလူးဆက်ဂလုံးဆက်နဂါဆက်ချင်းသေးဆက်တို့၌တကူပြင်းထန်သောလက်နက်ကိုယူရမည်ထိုစက်ကြီး13ပါးတွင်နံပါတ်1ဖြစ်သောအောင်108ကွက်ဗုဒ္ဓဆက်ဟူသည်မြတ်စွာဘုရား၏ခြေတော်ရာဗုဒ္ဓဆက်၌ဆက်လက္ခဏာ108ခုပါရှိသည်တဏီအယုတ်ပုံသဏ္ဍာန်108ခုပါရှိသည်မြတ်စွာဘုရားရှင်၏ထိုဆက်လက္ခဏာကိုဓမ္မာမင်းတရားမင်းနတ်မင်းလူမင်းဂလုံးမင်းဂန္ဓပမင်းတို့သည်ရှ िख ိုးပူဇော်ကြသည်ထိုဆက်လက္ခဏာကိုရှ िख ိုးပူဇော်ပါကဘေးအန္တရာယ်အမျိုးမျိုးနှင့်အပေဒုက္ခတို့မှကင်းဝေးစေနိုင်၏လူနတ်နိဗ္ဗာန်သုံးတန်သောချမ်းသာကို
ပေးစွမ်းနိုင်၏မြတ်စွာဘုရားရှင်လက်ထက်တုန်းကယန္တာရှင်မြတ်ကြီးများသည်ပြိဋိဘံစံဃာနိအခါတွင်ကောင်းကင်သို့ပြန်တက်ပြီးတကိုးမျိုးမျိုးပြပြီးလျင်ကောင်းကင်မှပြန်ဆင်းပြီးမြတ်ဗုဒ္ဓ၏ခြေတော်ရာကိုနောက်ဆုံးရှိခိုးခြင်းဖြင့်အကြိမ်ကြိမ်ရှိခိုးကြ၏ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်သည်ရှင်ဘုရား၏ခြေတော်ရာဆုံးကိုရှိခိုးနိုင်ရန်အတွက်ကဘာတသိန်းဆောင်စားခဲ့ရပါသည်ဘုရားယခုအခါအာပါရယရှိခိုးရပါပြီဘုရားဤရှိခိုးခြင်းဒီကဘုရားတပည့်တော်မြည်သူ၏နောက်ဆုံးရှိခိုးခြင်းပါဘုရားဟုမိမိဘွဲ့အမည်ကိုထုတ်ပေါ်လျှောက်ထားပြီးရှိခိုးပူဇော်လေးရှိကြ၏ဤအတုမရှိသောဆက်လက္ခဏာတော်ကြီးသည်ဤအရာ၌ဗုဒ္ဓဆက်ဟုယူရမည်နံပါတ်2 14ချက်ဓမ္မဆက်ဟုသည်ဓမ္မဆက်၌မတ်4ပါးဖူ4ပါးတရားကုံတော်6ပါးကိုရည်ရွယ်ပြီး14ချက်ဟုဆိုကြသည်ဟို14ပါး၏တကူအရှိန်ဝါအာနာဇက်ကိုဓမ္မဆက်ဟုယူရမည်နံပါတ်3 18ချက်သံဃာဆက်ဟုသည်သံဃာဆက်၌အရိယသံဃာ8ပါးသီလဝန္ဒပုရုဇဉ်သမုဒိသံဃာ1ပါးသံဃာကုံတော်9ပါးကိုရည်ရွယ်ပြီး18ချက်ဟုဆိုကြသည်သံဃာနှင့်သံဃာကုံတော်တို့၏တကူအာနာကိုသံဃာဆက်ဟုယူရမည်နံပါတ်4လာရောက်ဝင်းလျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်ဟုသည်ရှင်ပစ္စေကဗုဒ္ဓယန္တာအရှင်မြတ်တို့၏လာမင်းကဲ့သို့တောက်ပြောင်ပါဝင်တန်ရှင်းလှစွာသောဂုဏ်တော်ကျေးဇူးတော်တကူအာနာကိုရည်ရွယ်ပြီးလာရောက်ဝင်းလျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်ဟုဆိုကြသည်နံပါတ်5မြင့်မို့တောင်ဟုမကာကျွလျက်မိဘဆက်ဟုသည်မိဘတို့၏ကျေးဇူးတရားသည်မြင့်မို့တောင်ကဲ့သို့ကြီးမားလှသည်ဟုဆိုလိုသည်နံပါတ်6ဂုဏ်ကျေးဇူးကိုအထူးသိလျက်ဆရာဆက်ဟုသည်ဆရာသမားတို့၏ကျေးဇူးတရားသည်လည်းကြီးမားလှသည်ဆရာသမားတို့၏ကျေးဇူးတရားကိုလည်းအထူးသိတတ်ရမည်ပြန်လည်ဆက်ရမည်ဟုဆိုလိုသည်နံပါတ်9မြမစိုးလက်နက်ဗြမဆက်ဟူသည်ဗြမမင်းတို့၏မေတ္တာကရုဏာမုဒိတာဥပေက္ခာဟုဆိုရသောဇန်တကိုးကိုရည်ရွယ်ပြီးဗြမစိုးလက်နက်ဗြမဆက်ဟုဆိုလိုခြင်းဖြစ်သည်နံပါတ်10မိုးကြိုးလက်နက်တရားဆက်ဟူသည်တရားမင်း၏မိုးကြိုးလက်နက်သည်အလွန်ပြင်းထန်၏မြင့်မို့တောင်ကိုပြစ်ကမြင့်မို့တောင်ပင်ကွဲအပ်သွားစေနိုင်၏ရေကိုပြစ်ကရေများခန်းချောက်သွားစေနိုင်၏ထို့ကြောင့်မိုးကြိုးလက်နက်တရားဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်9လောင်မီးကြလျက်နတ်တို့ဆက်ဟုသည်နတ်တို့၏လောင်မီးသည်အလွန်ပြင်းထန်၏လူတို့၏ပဂတိမီးသည်တဖြည်းဖြည်းလောင်ကျွမ်း၏နတ်တို့၏လောင်မီးသည်ဆိုသောအရာဝတ္ထုပင်ဖြစ်လင့်ကစားချက်ချင်းလောင်ကျွမ်း၏အိုးအိမ်တိုက်တာများပြဘဝသို့ရောက်သွားစေနိုင်၏ထို့ကြောင့်လောင်မီးကြလျက်နတ်တို့ဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်10ဝဲပြူလက်နက်ဘလူးဆက်ဟုသည်ဘလူးဆက်၌တကိုးကြီးမားသောနတ်ဘလူးများကိုယူရမည်အလဝကဘလူးပုဏ္ဏကဘလူးစသောနတ်ဘလူးကြီးတို့သည်မိုးကိုမျိုးတိဟုသောလက်နက်ကြီးကိုမျိုးရှိကြ၏နောက်ဆုံးပြစ်ခတ်ရသောလက်နက်ကဝဲပြူလက်နက်ဖြစ်၏ထိုဘွဲပြူပစိုးသည်မိုးကုတ်စဝန်းမကရှင်းလျာ၏ထိုဘွဲပြူပစိုးမှမီးတောင်မီးလျံများထွက်လာ၏တောတောင်ရေမြေအဆောက်အုံများကဘာမီးတမြပြကြသွားအောင်လောင်ကျွမ်းစေနိုင်၏ထို့ကြောင့်အပြင်းထန်ဆုံးသောဝဲပြူလက်နက်ကိုဘလူးဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်7တောင်ဟုံပြင်းလျက်ဂလုံးဆက်ဟုသည်ဂလုံးလက်နက်ကအတောင်မှန်ဖြစ်၏အတောင်မှန်ဟုံဖြင့်ရိုက်ခတ်သောတောတောင်သစ်ပင်ခြုံွယ်များအမြင့်မှတွတ်ထွက်သွားနိုင်၏သမုဒ္ဒရာရေတို့သည်အတောင်မှန်ဖြင့်ရိုက်ခတ်သောရေပြင်သည်နှစ်ချမ်းကွဲသွားနိုင်၏သမုဒ္ဒရာကျမ်းပြင်၌ရှိသောနဂါးကြီးတို့ကိုခြေဖြင့်ကုပ်၍သမုဒ္ဒရာရေပြန်မဆက်မီပြန်တက်၍ဖမ်းယူနိုင်၏ဤမြပင်အတောင်မှန်အရှိန်ဝါကြီးမားပြင်းထန်လှ၏ထို့ကြောင့်အရှိန်ဟုန်ပြင်းထန်သောအတောင်မှန်ကြီးကိုဂလုံးလက်နက်ဟုဆိုကြခြင်းဖြစ်သည်နံပါတ်7အာဂရွင်းကဝင်းဝင်းတောက်လျက်နဂါးဆက်ဟူသည်နဂါး၏လက်နက်ကတွင်းမှထုတ်လိုက်သောအစိမ့်ဝင်းနှင့်တကွပြင်းထန်သောမီလျံများဖြစ်၏
ထိုနဂါခတွင်မှထွက်လာသောမီလျံများသည်ပဂရိမိထက်ပြင်းထန်၏ပဂရိမိသည်ဖြည်းဖြည်းမှလောင်ကျွမ်း၏နဂါမိသည်ချက်ချင်းပြကြောင်လောင်ကျွမ်းစေနိုင်၏ထို့ကြောင့်နဂါခတွင်မှမှုတ်ထုတ်လိုက်သောအစိမ့်ငွေနှင့်တကွဖြစ်သောမီလျံကိုနဂါ၏လက်နက်ဟုဆိုကြခြင်းဖြစ်သည်73,000သင်္ချာဟေမွန်တာအာနာဆိုလျက်တိဟာဆက်ဟူသည်ချင်းသေမင်းသည်တော3,000၌ရှိသောသားကောင်ပေါင်းကိုအုပ်ဆိုးရသောမိဂရာဇာဟုထင်ရှားသည်ချင်းသေမင်းဟောက်တန်သည်၎င်းရှင်း၌ရှိသောသားကောင်နောက်၌ရှိသောသားကောင်တို့ကိုဟန်ယူနိုင်ခြင်းသည်၎င်းချင်းသေမင်း၏အရှိန်အဝါတကိုးပင်ဖြစ်သည်ထို့ကြောင့်3,000သင်္ချာဟေမွန်တာအာနာဆိုလျက်တိဟာဆက်ဟုဆိုကြခြင်းဖြစ်သည်စကြီး13ပါးရွတ်တန်ကြားကဘေးများမြင်မှုမကောင်းစုကိုဝေးကရှောင်ခြင်းအောင်စေတတ်သည့်မြတ်တိပညာဆရာတီးဟုဆိုထားသောကြောင့်ဤစကြီး13ပါးကိုအမြဲမပြတ်ရွတ်ဖတ်ပူဇော်ပါကမကောင်းသောဘေးအန္တရာယ်များမကြရောက်နိုင်ကြားရောက်စေကြားရောက်လက်တန့်သောဘေးအန္တရာယ်တို့သည်ပပျောက်သွားစေနိုင်သည်ထို့ပြင်မိဘဆရာသမားစသောမိကောင်းဆွေကောင်းတို့နှင့်အတူတကွနေထိုင်ရခြင်းစသောအကျိုးတရားများကိုလည်းရရှိစေနိုင်သည်သာဓုသာဓုသာဓုဓမ္မမိတ်ဆွေပေါင်းတို့အားမကောင်းသောဆုံးတိုက်ကဝေတိုက်အောက်လန်းဒီမျိုးစုံအတိုက်ခိုက်မျိုးစုံတို့မှကင်းဝေးပါစေခြင်းအကျိုးငါ၎င်းအပြစ်ခတ်သိမ်းပပျောက်ငြိမ်း၍အသက်ရှည်စွာနာမယ်ရေးရန်ဘေးကင်းကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါ၎င်းဤဝေသမှုအာယုံပြု၍တကိုးအာနာဇက်လွန်ပြင်းထန်သောစက်ကြီး13ပါးမန္တန်ကြီးကိုအဓိပ္ပာယ်ရှင်းလင်းခြင်းနဲ့တကွရွတ်ဖတ်ပူဇော်ပေးသွားမှာဖြစ်ပါတယ်ဤစက်ကြီး13ပါးမန္တန်ကြီးသည်လောက၌ဘုံတကူအရှိန်ဝါအာနာပြင်းထန်သောဖရာပစ္စေကဗုဒ္ဓတို့မှစပြီးဂလုံးနဂါချင်းသေးအဆုံးထိပုဂ္ဂိုလ်တို့ပါဝင်သည်ဤစက်ကြီး13ပါးမန္တန်သည်အလွန်အစွမ်းထက်သည်ရိုသေးစွာနာယူကြကုန်လောစัจจิ13ပါးမန္တန်တော်နမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအောင်108ကွက်ဗုဒ္ဓဆက်14ချက်ဓမ္မဆက်18ချက်သံဃာဆက်လာရောင်ဝင်းလျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်မြင့်မူတောင်ဦးမကာကျွလျက်မိဘဆက်ဘုံကျေးဇူးကိုအထူးသိလျက်ဆရာဆက်ပြမစိုးလက်နက်ပြမဆက်မိုးကြိုးလက်နက်တရားဆက်လောင်မီးကြလျက်နတ်တို့ဆက်ဝဲဖြူလက်နက်ဘလူးဆက်တောင်ဟုံပြင်းလျက်ကလုံးဆက်အာကရွင်းကဝင်းဝင်းတောက်လျက်နဂါဆက်3000သင်္ချာဟေမွန်တာအာနာဆိုလျက်တိဟဆက်စက်ကြီး13ပါးရွတ်တန်ကြားကဝေးများမြင်မှုမကောင်းစုကိုဝေးကရှောင်ခြင်းအောင်စေတတ်သည်မြတ်တိပညာဆရာဒီအောင်နမောဗုဒ္ဓ ानु ဘာဝေနအောင်နမောဓမ္မာ ानु ဘာဝေနအောင်နမောသံဃာ ानु ဘာဝေနအောင်နမောဒူရီသွားဟုံစัจจิ13ပါးအဓိပ္ပာယ်ရှင်းလင်းချက်စัจจิ13ပါးဟူသည်1ဗုဒ္ဓဆက်2ဓမ္မဆက်3သံဃာဆက်4ရှင်ပစ္စေကဗုဒ္ဓယန္တာဆက်5မိဘဆက်6ဆရာဆက်9ဗြဟ္မဆက်8တရားဆက်9နတ်တုဆက်10ဘလူးဆက်17ဂလုံးဆက်
စနစ်နဂါဆက်73တိဟာဆက်ဟူ၍73ပါးရှိသည်ထိုစကြီး13ပါးတို့၌ပါသောစကသရာကိုဆက်ဟူ၍လွယ်မြန်မာပြန်ဆိုကြသည်လက်ပတ်သောအရာအဝန်းဝိုင်းဖြစ်သောအရာဝါလုံးကဲ့သို့စက်ဝိုင်းပုံသဏ္ဍာန်အရာဝတ္ထုကိုစက္ကဟုပါဠိတရား၌သုံးနှုန်းလေးရှိ၏မြန်မာ၌လွယ်ပင်စက်ဟုပါဠိဖြတ်၍သုံးနှုန်းကြသည်စကြီး13ပါးအရာ၌စက္ကသရာ၏အနတ်14ချက်တွင်1ဗုဒ္ဓ၏ခြေတော်ရာ၌ပါသောဆက်လက္ခဏာ2အရှိန်အဝါအာနာတကူ3လက်နက်ဟူသောအနတ်3မျိုးကိုယူရမည်ထိုအနတ်3မျိုးတွင်ဗုဒ္ဓဆက်၌ဆက်လက္ခဏာကိုယူရမည်ဓမ္မဆက်တန်ဃာဆက်ပိစေကဗုဒ္ဓယန္တာဆက်မိဘဆက်ဆရာဆက်ယမဆက်တို့၌တကိုးအရှိန်ဝါအာနာကိုယူရမည်တရားဆက်နတ်တို့ဆက်ဘလူးဆက်ဂလုံဆက်နဂါဆက်ရှင်သေးဆက်တို့၌တကိုးပြင်းထန်သောလက်နက်ကိုယူရမည်ထိုစကြီး13ပါးတွင်နံပါတ်1ဖြစ်သောအောင်တရားရှိကွက်ဗုဒ္ဓဆက်ဟူသည်မြတ်စွာဘုရား၏ခြေတော်ရာဗုဒ္ဓဆက်၌ဆက်လက္ခဏာ108ခုပါရှိသည်တဏီအယုတ်ပုံသဏ္ဍာန်108ခုပါရှိသည်မြတ်စွာဘုရားရှင်၏ထိုဆက်လက္ခဏာကိုယမမင်းတရားမင်းနတ်မင်းလူမင်းဘလုံမင်းဂန္ဓဗမင်းတို့သည်ရှိခိုးပူဇော်ကြသည်ထိုဆက်လက္ခဏာကိုရှိခိုးပူဇော်ပါကဘေးအန္တရာယ်မျိုးမျိုးနှင့်အပေဒုက္ခတို့မှကင်းဝေးစေနိုင်၏လူနတ်နိဗ္ဗာန်သုံးတန်သောချမ်းသာကိုပေးစွမ်းနိုင်၏မြတ်စွာဘုရားရှင်လက်ထက်တုန်းကယန္တာရှင်မြတ်ကြီးများသည်ပြိဋိနိဗ္ဗာန်စံဃာနိအခါတွင်ကောင်းကင်သို့ပြန်တက်ပြီးတကိုးမျိုးမျိုးပြပြီးလျင်ကောင်းကင်မှပြန်ဆင်းပြီးမြတ်ဗုဒ္ဓ၏ခြေတော်ရာကိုနောက်ဆုံးရှိခိုးခြင်းဖြင့်အကျဉ်းချင်းရှိခိုးကြ၏ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်သည်ရှင်ဘုရား၏ခြေတော်ရာဆုံးကိုရှိခိုးနိုင်ရန်အတွက်ကဘာတသိန်းဆောင်စားခဲ့ရပါသည်ဘုရားယခုအခါအာပါရယရှိခိုးရပါပြီဘုရားဤရှိခိုးခြင်းဒီကဘုရားတပည့်တော်မြည်သူ၏နောက်ဆုံးရှိခိုးခြင်းပါဘုရားဟုမိမိဘွဲ့အမည်ကိုထုတ်ပေါ်လျှောက်ထားပြီးရှိခိုးပူဇော်လေးရှိကြ၏ဤအတုမရှိသောဆက်လက္ခဏာတော်ကြီးသည်ဤအရာ၌ဗုဒ္ဓဆက်ဟုယူရမည်နံပါတ်214ချက်ဓမ္မဆက်ဟုသည်ဓမ္မဆက်၌မတ်4ပါးဖူ4ပါးတရားကုံတော်6ပါးကိုရည်ရွယ်ပြီး14ချက်ဟုဆိုကြသည်ဟို14ပါး၏တကိုးအရှိန်ဝါအာနာဇက်ကိုဓမ္မဆက်ဟုယူရမည်နံပါတ်3 18ချက်သံဃာဆက်ဟုသည်သံဃာဆက်၌အရိယသံဃာ8ပါးသီလဝန္ဒပုရုဇဉ်သမုဒိသံဃာ1ပါးသံဃာကုံတော်9ပါးကိုရည်ရွယ်ပြီး18ချက်ဟုဆိုကြသည်သံဃာနှင့်သံဃာကုံတော်တို့၏တကိုးအာနာကိုသံဃာဆက်ဟုယူရမည်နံပါတ်4လာရောက်ဝင်လျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်ဟုသည်ရှင်ပစ္စေကဗုဒ္ဓယန္တာအရှင်မြတ်တို့၏လာမင်းကဲ့သို့တောက်ပြောင်ပါဝင်တန်ရှင်းလှစွာသောဂုဏ်တော်ကျေးဇူးတော်တကိုးအာနာကိုရည်ရွယ်ပြီးလာရောက်ဝင်လျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်ဟုဆိုကြသည်နံပါတ်5မြင့်မို့တောင်ဟုမကာကျုလျက်မိဘဆက်ဟုသည်မိဘတို့၏ကျေးဇူးတရားသည်မြင့်မို့တောင်ကဲ့သို့ကြီးမားလှသည်ဟုဆိုလိုသည်နံပါတ်6ဂုဏ်ကျေးဇူးကိုအထူးသိလျက်ဆရာဆက်ဟုသည်ဆရာသမားတို့၏ကျေးဇူးတရားသည်လည်းကြီးမားလှသည်ဆရာသမားတို့၏ကျေးဇူးတရားကိုလည်းအထူးသိတတ်ရမည်ပြန်လည်ဆက်ရမည်ဟုဆိုလိုသည်နံပါတ်9မြမစိုးလက်နက်ဓမ္မဆက်ဟူသည်ဓမ္မမင်းတို့၏မေတ္တာကရုဏာမုဒိတာဥပေက္ခာဟုဆိုအပ်သောဇန်တကိုးကိုရည်ရွယ်ပြီးမြမစိုးလက်နက်ဓမ္မဆက်ဟုဆိုလိုခြင်းဖြစ်သည်နံပါတ်10မိုးကြိုးလက်နက်တရားဆက်ဟူသည်တရားမင်း၏မိုးကြိုးလက်နက်သည်အလွန်ပြင်းထန်၏မြင့်မို့တောင်ကိုပြစ်ကမြင့်မို့တောင်ပင်ကွဲအပ်သွားစေနိုင်၏ရေကိုပြစ်ကရေများခန်းချောက်သွားစေနိုင်၏ထို့ကြောင့်မိုးကြိုးလက်နက်တရားဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်9လောင်မီးကြလျက်နတ်တို့ဆက်ဟူသည်နတ်တို့၏လောင်မီးသည်အလွန်ပြင်းထန်၏
လူတို့၏ပဂတိမိသည်တဖြည်းဖြည်းလောင်ကျွမ်း၏နတ်တို့၏လောင်မိသည်ဆိုသောအရာဝတ္ထုပင်ဖြစ်လင့်ကစားချက်ချင်းလောင်ကျွမ်း၏အိုးအိမ်တိုက်တာများပြဘဝသို့ရောက်သွားစေနိုင်၏ထို့ကြောင့်လောင်မိကြလျက်နတ်တို့ဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်30ဝဲပြူလက်နက်ဘလူးဆက်ဟုသည်ဘလူးဆက်၌တကိုးကြီးမာသောနတ်ဘလူးများကိုယူရမည်အလဝကဘလူးဩနကဘလူးစသောနတ်ဘလူးကြီးတို့သည်မိုးကိုမျိုးတိဟုသောလက်နက်ကြီးကိုမျိုးရှိကြ၏နောက်ဆုံးပြစ်ခတ်ရသောလက်နက်ကဝဲပြူလက်နက်ဖြစ်၏ထိုဘွဲပြူပစိုးသည်မိုးကုတ်စဝန်းမကရှင်လျာ၏ထိုဘွဲပြူပစိုးမှမီးတောင်မီးလျံများထွက်လာ၏တောတောင်ရေမြေအဆောက်အုံများကဘာမီးတမြပြကြသွားအောင်လောင်ကျွမ်းစေနိုင်၏ထို့ကြောင့်အပြင်းထန်ဆုံးသောဝဲပြူလက်နက်ကိုဘလူးဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်7တောင်ဟုံပြင်းလျက်ဂလုံးဆက်ဟုသည်ဂလုံး၏လက်နက်ကအတောင်မှန်ဖြစ်၏အတောင်မှန်ဟုံဖြင့်ရိုက်ခတ်သောတောတောင်သစ်ပင်ခြုံွယ်များအမြင့်မှကျွတ်ထွက်သွားနိုင်၏သမုဒ္ဒရာရေတို့သည်အတောင်မှန်ဖြင့်ရိုက်ခတ်သောရေပြင်သည်နှစ်ချမ်းကွဲသွားနိုင်၏သမုဒ္ဒရာကျမ်းပြင်၌ရှိသောနဂါးကြီးတို့ကိုခြေဖြင့်ကုပ်၍သမုဒ္ဒရာရေပြန်မဆက်မီပြန်တက်၍ဖမ်းယူနိုင်၏ဤမြပင်အတောင်မှန်အရှိန်ဝါကြီးမားပြင်းထန်လှ၏ထို့ကြောင့်အရှိန်ဟုန်ပြင်းထန်သောအတောင်မှန်ကြီးကိုဂလုံးလက်နက်ဟုဆိုကြခြင်းဖြစ်သည်နံပါတ်7အာဂရွင်းကဝင်းဝင်းတောက်လျက်နဂါးဆက်ဟုသည်နဂါး၏လက်နက်ကတွင်းမှထုတ်လိုက်သောအစိမ့်ဝင်းနှင့်တကွပြင်းထန်သောမီလျံများဖြစ်၏ထိုနဂါးခတွင်းမှထွက်လာသောမီလျံများသည်ပဂရိမိထက်ပြင်းထန်၏ပဂရိမိသည်ဖြည်းဖြည်းမှလောင်ကျွမ်း၏နဂါးမိသည်ချက်ချင်းပြကြောင်လောင်ကျွမ်းစေနိုင်၏ထို့ကြောင့်နဂါးခတွင်းမှပုတ်ထုတ်လိုက်သောအစိမ့်ဝင်းနှင့်တကွဖြစ်သောမီလျံကိုနဂါး၏လက်နက်ဟုဆိုကြခြင်းဖြစ်သည်73သုံးတောင်သင်္ချာဟေမွန်တာအာနာဆိုလျက်တိဟာဆက်ဟုသည်ချင်းသေးမင်းသည်တော3000၌ရှိသောသားကောင်ပေါင်းကိုအုပ်ဆိုးရသောမိဂရာဇာဟုထင်ရှားသည်ချင်းသေးမင်းဟောက်တန်သည်၎င်းရှင်း၌ရှိသောသားကောင်နောက်၌ရှိသောသားကောင်တို့ကိုဖမ်းယူနိုင်ခြင်းသည်၎င်းချင်းသေးမင်း၏အရှိန်အဝါတကိုးပင်ဖြစ်သည်ထို့ကြောင့်သုံးတောင်သင်္ချာဟေမွန်တာအာနာဆိုလျက်တိဟာဆက်ဟုဆိုကြခြင်းဖြစ်သည်စက်ကြီး13ပါးရွတ်တန်ကြားကဘေးများမြင်မှုမကောင်းစုကိုဝေးကရှောင်ခြင်းအောင်စေတတ်သည့်မျက်တိပညာဆရာတီးဟုဆိုထားသောကြောင့်ဤစက်ကြီး13ပါးကိုအမြဲမပြတ်ရွတ်ဖတ်ပူဇော်ပါကမကောင်းသောဘေးအန္တရာယ်များမကြရောက်နိုင်ကြားရောက်စေကြားရောက်လက်တန့်သောဘေးအန္တရာယ်တို့သည်ပပျောက်သွားစေနိုင်သည်ထို့ပြင်မိဘဆရာသမားစသောမိကောင်းဆွေကောင်းတို့နှင့်အတူတကွနေထိုင်ရခြင်းစသောအကျိုးတရားများကိုလည်းရရှိစေနိုင်သည်သာဓုသာဓုသာဓုဓမ္မမိတ်ဆွေပေါင်းတို့အားမကောင်းသောဆုံးတိုက်ကဝေတိုက်အောက်လန်းဒီမျိုးစုံအတိုက်ခိုက်မျိုးစုံတို့မှကင်းဝေးပါစေခြင်းအကျိုးငါ၎င်းအပြစ်ခတ်သိမ်းပပျောက်ငြိမ်း၍အသက်ရှည်စွာနာမယ်ရေးရန်ဘေးကင်းကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေခြင်းအကျိုးငါ၎င်းဤဝေသမှုအာယုံပြု၍တကောအာနာဇက်လွန်ပြင်းထန်သောစက်ကြီး13ပါးမန္တန်ကြီးကိုအဓိပ္ပာယ်ရှင်းလင်းခြင်းနဲ့တကွရွတ်ဖတ်ပူဇော်ပေးသွားမှာဖြစ်ပါတယ်ဤစက်ကြီး13ပါးမန္တန်ကြီးသည်လောက၌ဘုံတကူအရှိန်ဝါအာနာပြင်းထန်သောဖရာပိစေကဗုဒ္ဓတို့မှစပြီးဂလုံးနဂါချင်းသေးအဆုံးထိပုဂ္ဂိုလ်တို့ပါဝင်သည်ဤတဆက်ကြီး13ပါးမန္တန်သည်အလွန်အစွမ်းထက်သည်ရိုသေးစွာနာယူကြကုန်လောစัจจิ13ပါးမန္တန်တော်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ
Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Ông Địa Sĩ Quật Buddha Sạ Đa Sạ Lý Chất Dhamma Sạ Đa Sạ Sĩ Chất Tangha Sạ Lá Yào Nguyên Lìaရှင်ပစ္စည်းကဗုဒ္ဓယန္တာဆက်မြင့်မှုတောင်ဦးမကာကျူလျက်ဝိဘဆက်ဘုံကျေးဇူးကိုအထူးသိလျက်ဆရာဆက်ပြမစိုးလက်နဲ့ပြမဆက်မိုးကြိုးလက်နဲ့တရားဆက်လောင်မီကြလျက်နတ်တို့ဆက်ဝဲဖြူလက်နဲ့ဘလူးဆက်တောင်ဟုံပြင်းလျက်ကလုံးဆက်အာကရွင်းကဝင်းဝင်းတောက်လျက်နဂါးဆက်3000သင်္ချာဟေမွန်တာအာနာဆိုးလျက်တိဟဆက်စက်ကြီး13ပါးရွတ်တန်ကြားကဝေးများမြင်မှုမကောင်းစုကိုဝေးကရှောင်ခြင်းအောင်စေတတ်သည်မြတ်တိပညာဆရာဒီအောင်နမောဗုဒ္ဓ ानु ဘာဝေနအောင်နမောဓမ္မာ ानु ဘာဝေနအောင်နမောသံဃာ ानु ဘာဝေနအောင်နမောဒူရီသွားဟုံစัจကြီး13ပါးအဓိပ္ပာယ်ရှင်းလင်းချက်စัจကြီး13ပါးဟူသည်1ဗုဒ္ဓဆက်2ဓမ္မဆက်3သံဃာဆက်4ရှင်ပစ္စေကဗုဒ္ဓယန္တာဆက်5မိဘဆက်6ဆရာဆက်9ဓမ္မဆက်8တရားဆက်9နတ်တုဆက်20ဘလူးဆက်17ဂလုံးဆက်12နဂါးဆက်73တိဟာဆက်ဟူ၍73ပါးရှိသည်ထိုစัจကြီး13ပါးတို့၌ပါသောစက္ကသရာကိုဆက်ဟူ၍လွယ်မြန်မာပြန်ဆိုကြသည်လက်ပတ်သောအရာအဝန်းဝိုင်းဖြစ်သောအရာဝါလုံးကဲ့သို့စက်ဝိုင်းပုံသဏ္ဍာန်အရာဝတ္ထုကိုစက္ကဟုပါဠိသရာ၌သုံးနှုန်းလေးရှိ၏မြန်မာ၌လွယ်ပင်စက်ဟုပါဠိဖြတ်၍သုံးနှုန်းကြသည်စัจကြီး13ပါးအရာ၌စက္ကသရာ၏အနတ်14ချက်တွင်1ဗုဒ္ဓ၏ခြေတော်ရာ၌ပါသောဆက်လက္ခဏာ2အရှိန်အဝါအာနာတကူ3လက်နက်ဟူသောအနတ်3မျိုးကိုယူရမည်ထိုအနတ်3မျိုးတွင်ဗုဒ္ဓဆက်၌ဆက်လက္ခဏာကိုယူရမည်ဓမ္မဆက်သံဃာဆက်ပစ္စေကဗုဒ္ဓယန္တာဆက်မိဘဆက်ဆရာဆက်ယမဆက်တို့၌တကူအရှိန်ဝါအာနာကိုယူရမည်တရားဆက်နတ်တို့ဆက်ဘလူးဆက်ဂလုံးဆက်နဂါးဆက်ရှင်သေးဆက်တို့၌တကူပြင်းထန်သောလက်နက်ကိုယူရမည်ထိုစัจကြီး13ပါးတွင်နံပါတ်1ဖြစ်သောအောင်တရားရှိကွက်ဗုဒ္ဓဆက်ဟူသည်မြတ်စွာဘုရား၏ခြေတော်ရာဗုဒ္ဓဆက်၌ဆက်လက္ခဏာ108ခုပါရှိသည်တဏီအယုတ်ပုံသဏ္ဍာန်108ခုပါရှိသည်မြတ်စွာဘုရားရှင်၏ထိုဆက်လက္ခဏာကိုယမမင်းတရားမင်းနတ်မင်းလူမင်းဘလုံမင်းဂန္ဓပမင်းတို့သည်ရှ िख ိုးပူဇော်ကြသည်ထိုဆက်လက္ခဏာကိုရှ िख ိုးပူဇော်ပါကဘေးအန္တရာယ်အမျိုးမျိုးနှင့်အပေဒုက္ခတို့မှကင်းဝေးစေနိုင်၏လူနတ်နိဗ္ဗာန်သုံးတန်သောချမ်းသာကိုပေးစွမ်းနိုင်၏မြတ်စွာဘုရားရှင်လက်ထက်တုန်းကယန္တာရှင်မြတ်ကြီးများသည်ပြိဋိနိဗ္ဗာန်စံဃာနိအခါတွင်ကောင်းကင်သို့ပြန်တက်ပြီးတကိုးမျိုးမျိုးပြပြီးလျင်ကောင်းကင်မှပြန်ဆင်းပြီးမြတ်ဗုဒ္ဓ၏ခြေတော်ရာကိုနောက်ဆုံးရှ िख ိုးခြင်းဖြင့်အကြိမ်ကြိမ်ရှ िख ိုးကြ၏ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်သည်ရှင်ဘုရား၏ခြေတော်ရာဆုံးကိုရှ िख ိုးနိုင်ရန်အတွက်ကဘာတသိန်းဆောင်စားကြရပါသည်ဘုရားယခုအခါအာပါရယရှ िख ိုးရပါပြီဘုရားဤရှ िख ိုးခြင်းဒီကဘုရားတပည့်တော်မြည်သူ၏နောက်ဆုံးရှ िख ိုးခြင်းပါဘုရားဟုမိမိဘွဲ့အမည်ကိုထုတ်ပေါ်လျှောက်ထားပြီးရှ िख ိုးပူဇော်လေးရှိကြ၏ဤအတုမရှိသောဆက်လက္ခဏာတော်ကြီးသည်ဤအရာ၌ဗုဒ္ဓဆက်ဟုယူရမည်နံပါတ်2 14ချက်ဓမ္မဆက်ဟူသည်ဓမ္မဆက်၌မတ်4ပါးဖူ4ပါးတရားကုံတော်6ပါးကိုရည်ရွယ်ပြီး14ချက်ဟုဆိုကြသည်ဟို14ပါး၏တကူအရှိန်ဝါအာနာဇက်ကိုဓမ္မဆက်ဟုယူရမည်
နံပါတ်3 18ချက်သံဃာဆက်ဟူသည်သံဃာဆက်၌အရိယာသံဃာ8ပါးသီလဝန္ဒပုရုဇဉ်သမုဒိသံဃာ1ပါးသံဃာဂုဏ်တော်9ပါးကိုရည်ရွယ်ပြီး18ချက်ဟုဆိုကြသည်သံဃာနှင့်သံဃာဂုဏ်တော်တို့၏တကူအာနာကိုသံဃာဆက်ဟုယူရမည်နံပါတ်4လာရောက်ဝင်းလျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်ဟူသည်ရှင်ပစ္စေကဗုဒ္ဓယန္တာအရှင်မြတ်တို့၏လာမင်းကဲ့သို့တောက်ပြောင်ပါဝင်တန်ရှင်းလှစွာသောဂုဏ်တော်ကျေးဇူးတော်တကူအာနာကိုရည်ရွယ်ပြီးလာရောက်ဝင်းလျက်ရှင်ပစ္စေကဗုဒ္ဓယန္တာဆက်ဟုဆိုကြသည်နံပါတ်5မြင့်မို့တောင်ဟုမကာကျုလျက်မိဘဆက်ဟူသည်မိဘတို့၏ကျေးဇူးတရားသည်မြင့်မို့တောင်ကဲ့သို့ကြီးမားလှသည်ဟုဆိုလိုသည်နံပါတ်6ဂုဏ်ကျေးဇူးကိုအထူးသိလျက်ဆရာဆက်ဟူသည်ဆရာသမားတို့၏ကျေးဇူးတရားသည်လည်းကြီးမားလှသည်ဆရာသမားတို့၏ကျေးဇူးတရားကိုလည်းအထူးသိတတ်ရမည်ပြန်လည်ဆက်ရမည်ဟုဆိုလိုသည်နံပါတ်9မြမစိုးလက်နက်ဓမ္မဆက်ဟူသည်ဓမ္မမင်းတို့၏မေတ္တာကရုဏာမုဒိတာဥပေက္ခဟုဆိုရသောဇန်တကိုးကိုရည်ရွယ်ပြီးမြမစိုးလက်နက်ဓမ္မဆက်ဟုဆိုလိုခြင်းဖြစ်သည်နံပါတ်10မိုးကြိုးလက်နက်တရားဆက်ဟူသည်တရားမင်း၏မိုးကြိုးလက်နက်သည်အလွန်ပြင်းထန်၏မြင့်မို့တောင်ကိုပြစ်ကမြင့်မို့တောင်ပင်ကွဲအပ်သွားစေနိုင်၏ရေကိုပြစ်ကရေများခန်းချောက်သွားစေနိုင်၏ထို့ကြောင့်မိုးကြိုးလက်နက်တရားဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်9လောင်မီးကြလျက်နတ်တို့ဆက်ဟူသည်နတ်တို့၏လောင်မီးသည်အလွန်ပြင်းထန်၏လူတို့၏ပဂတိမီးသည်တဖြည်းဖြည်းလောင်ကျွမ်း၏နတ်တို့၏လောင်မီးသည်ဆိုသောအရာဝတ္ထုပင်ဖြစ်လင့်ကစားချက်ချင်းလောင်ကျွမ်း၏အိုးအိမ်တိုက်တာများပြဘဝသို့ရောက်သွားစေနိုင်၏ထို့ကြောင့်လောင်မီးကြလျက်နတ်တို့ဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်10ဝဲပြူလက်နက်ဘလူးဆက်ဟူသည်ဘလူးဆက်၌တကိုးကြီးမားသောနတ်ဘလူးများကိုယူရမည်အလဝကဘလူးဩနကဘလူးစသောနတ်ဘလူးကြီးတို့သည်မိုးကိုမျိုးတိဟုသောလက်နက်ကြီးကိုမျိုးရှိကြ၏နောက်ဆုံးပြစ်ခတ်ရသောလက်နက်ကဝဲပြူလက်နက်ဖြစ်၏ထိုဝဲပြူပစိုးသည်မိုးကုတ်စဝန်းမကရှင်းလျာ၏ထိုဝဲပြူပစိုးမှမီးတောင်မီးလျံများထွက်လာ၏တောတောင်ရေမြေအဆောက်အုံများကဘာမီးတမျှပြကြသွားအောင်လောင်ကျွမ်းစေနိုင်၏ထို့ကြောင့်အပြင်းထန်ဆုံးသောဝဲဖြူလက်နက်ကိုဘလူးဆက်ဟုဆိုကြခြင်းဖြစ်သည်နံပါတ်7တောင်ဟုန်ပြင်းလျက်ဂလုံးဆက်ဟူသည်ဂလုံးလက်နက်ကအတောင်မှန်ဖြစ်၏အတောင်မှန်ဟုန်ဖြင့်ရိုက်ခတ်သောတောတောင်တစ်ပင်ခြုံွယ်များအမြင့်မှတွတ်ထွက်သွားနိုင်၏သမုဒ္ဒရာရေတို့သည်အတောင်မှန်ဖြင့်ရိုက်ခတ်သောရေပြင်သည်နှစ်ချမ်းကွဲသွားနိုင်၏သမုဒ္ဒရာကျမ်းပြင်၌ရှိသောနဂါးကြီးတို့ကိုခြေဖြင့်ကုပ်၍သမုဒ္ဒရာရေပြန်မဆက်မီပြန်တက်၍ဖမ်းယူနိုင်၏ဤမျှပင်အတောင်မှန်အရှိန်အဝါကြီးမားပြင်းထန်လှ၏ထို့ကြောင့်အရှိန်ဟုန်ပြင်းထန်သောအတောင်မှန်ကြီးကိုဂလုံးလက်နက်ဟုဆိုကြခြင်းဖြစ်သည်နံပါတ်7အာဂရွင်းကဝင်းဝင်းတောက်လျက်နဂါးဆက်ဟူသည်နဂါး၏လက်နက်ကတွင်းမှထုတ်လိုက်သောအစိမ့်ငွေနှင့်တကွပြင်းထန်သောမီလျံများဖြစ်၏ထိုနဂါးခတွင်းမှထွက်လာသောမီလျံများသည်ပဂရိမီးထက်ပြင်းထန်၏ပဂရိမီးသည်ဖြည်းဖြည်းမှလောင်ကျွမ်း၏နဂါးမီးသည်ချက်ချင်းပြကြောင်လောင်ကျွမ်းစေနိုင်၏ထို့ကြောင့်နဂါးခတွင်းမှမှုတ်ထုတ်လိုက်သောအစိမ့်ငွေနှင့်တကွဖြစ်သောမီလျံကိုနဂါး၏လက်နက်ဟုဆိုကြခြင်းဖြစ်သည်73 3000သင်္ချာဟေမွန်တာအာနာဆိုလျက်တိဟာဆက်ဟူသည်ချင်းသေမင်းသည်တော3000၌ရှိသောသားကောင်ပေါင်းကိုအုပ်ဆိုးရသောဝိကရာဇာဟုထင်ရှားသည်ချင်းသေမင်းဟောက်တန်သည်၎င်းရှင်း၌ရှိသောသားကောင်နောက်၌ရှိသောသားကောင်တို့ကိုဖမ်းယူနိုင်ခြင်းသည်၎င်းချင်းသေမင်း၏အရှိန်အဝါတကိုးပင်ဖြစ်သည်ထို့ကြောင့်3000သင်္ချာဟေမွန်တာအာနာဆိုလျက်တိဟာဆက်ဟုဆိုကြခြင်းဖြစ်သည်စကြီး13မှာရွတ်တန်ကြားကဘေးများမြင်မှုမကောင်းစုကိုဝေးကရှောင်ခြင်းအောင်စေတတ်သည့်မျက်တိပညာဆရာတီးဟုဆိုထားသောကြောင့်ဤစကြီး13မှာကိုအမြဲမပြတ်ရွတ်ဖတ်ပူဇော်ပါကမကောင်းသောဘေးအန္တရာယ်များမကြရောက်နိုင်
ကြားရောက်စေကြားရောက်လက်တန့်သောဘေးအန္တရာယ်တို့သည်ပပျောက်သွားစေနိုင်သည်ထို့ပြင်မိဘဆရာသမားစသောမိကောင်းဆွေကောင်းတို့နှင့်အတူတကွနေထိုင်ရခြင်းစသောအကျိုးတရားများကိုလည်းရရှိစေနိုင်သည်သာဓုသာဓုသာဓု